Te llevo más paila. ကျွန်တော်တော့လာရင်ရောတော့လာမှုရတဲ့စီကျွန်တော်မဟုတ်ပါဘူးအဓိကကျွန်တော်စီဒီယန်လှောင်ရှားမှုကျွန်တော်တောက်ခုဖြစ်စေချင်လို့ကျွန်တော်တို့ဝန်ထမ်းမဟုတ်တဲ့အခြေသားတွေကနေစုပ်ဖွဲ့ပြီးတော့ဝန်ထမ်းတွေတားကြတဲ့သဘောပါအဲ့တော့လေအဲ့ဒီမှာဒါတော့ကျွန်တော်တို့စီဒီယန်သမားတွေကိုအပိတာပုံပြူတာပေါ့ဟုတ်ကဲ့ကျွန်တော်ဘက်ကလည်းတန်းနိုင်သလောက်ဝိုင်းဝန်းပေးတာဟုတ်ကဲ့ပါဘုရားက